ကမ်းမီနယ်ဂျိုးဆောင်ရဲ့ဘုတ်အတွက်မြို့သားစီစဉ်တရက်အနေနဲ့မေလ31ရက်နေ့ကလွတ်လပ်သောဆောင်စစ်ဆေးကော်မရှင်ကိုဖွဲ့စည်းတော်မှာဖြစ်တယ်လို့နိုင်ငံတော်သမ္မတရုံးကကြေညာချက်ထုတ်ပြန်ခဲ့ပါတယ်ဒီကော်မရှင်ကိုနိုင်ငံခြားကပုဂ္ဂိုလ်ကြီးတွေဦးပါဝင်၃ဦးနဲ့ဖွဲ့စည်းတော်မယ်လို့ပြောဆိုထားတာတွေနဲ့ပတ်သက်လို့ဒီကံမြို့ပါတီလွတ်တော်ကိုယ်စားလှယ်ဦးဆိုင်ကျော်
ဆောင်ရွက်သွားမယ်ဆိုတော့ရခိုင်ရေးကိစ္စနဲ့ပတ်သက်ပြီးတော့အဲ့ဒီမှာနိုင်ငံတကာမှပုဂ္ဂိုလ်ပါဝင်တဲ့ကျွန်တော်တို့ပြည်ပင်ကပညာရှင်တွေနဲ့ပညာရှင်တွေနဲ့ဖွဲ့စည်းသွားဖို့ကျွန်တော်တို့ကဆင်ဆာဆုံးဖြတ်ပေးဖို့ပြင်ပြလာဖြစ်ပါတယ်။လွတ်လပ်သောဆောင်ရွက်စီကော်မရှင်ကိုပြင်ဆင်ဖွဲ့စည်းဖို့အတွက်တင်သွင်းတဲ့ဦးဆိုင်ကျော်မွေးအရေးကြီးဆုံးကိုမင်းကြီးမင်း
ီးပွားအတွက်ပုံမသင့်တော်တယ်လို့အကြံပြုခဲ့ပါတယ်။တော့အစားစုကြည့်ဆိုတော့ဘယ်သူရတာကွာ။လက်ရှိလက်ရှိတော့ကွာ။သူစိတ်ရောမရဘူးလား။ခါတော့ तू ကအစိုးရအဖွဲ့မှာပါတယ်လို့အဲ့ဒါဆိုလို့ရှိရင်ပြီးခဲ့တဲ့လွတ်တော်ကိုယ်စားလက်ရောက်ရှိသေးတယ်။အခုလည်းလွတ်တော်အဝင်ပိုင်းမှာပဲရှိတယ်။ဘယ်လိုကြီးတော့ရှိမှာပဲဟိုကဘယ်လိုဖြောင်းပြောင်းဒီမှာပဲရှိသေးတယ်။တို့လည်းတောင်းပေးလို့ရတယ်။ဒါပေါ့။ဘာလို့ကတော့ဒီသူရဲ့ဇီယာထဲမှာပါလာပါလဲဆိုလို့ရှိရင်နိုင်ငံတကာနဲ့ပြည်တွင်းကဥပဒေပညာရှင်တွေကိုပါကြံပေးဖို့ထည့်တယ်ဆိုတော့သူတို့ကဥပဒေပညာရှင်တွေအများကြီးပါနော်နိုင်ငံသားဘွေယူခဲ့တဲ့ဒေါက်တာရတဲ့လူတွေရှိတယ်မစ္စတာရတဲ့လူတွေရှိတယ်ဒီဥပဒေပညာရှင်တွေကိုလည်းအသုံးချလို့ရတယ်ဦးဆိုင်ကျော်မွေးရဲ့ရေးကြီးဆုံးနဲ့ပတ်သက်ပြီးလွတ်တော်တွေမှာကန့်ကွက်လိုတဲ့သူမရှိကြကြောင်းလက်ခံဆွေးနွေးမှုပြည်သူ့လွတ်တော်ဥက္ကဋ္ဌကဆုံးဖြတ်ခဲ့ပါတယ်ရေဆိုးလာမယ့်ကျုံလာရှိရနေမှာဆွေးနွေးတော့မှာဖြစ်ပြီးဆွေးနွေးလိုတဲ့ကုသလေတွေကမနေ့ပြန်ကျုံလာ9ရက်နေ့ညနေကိုနောက်ဆုံးထားပြီးအပြည့်အစုံတင်သွင်းရမှာဖြစ်ပါတယ်ခင်ဗျာ